အားလုံးမင်္ဂလာပါ FYGC Future Goals Center ကနေကြိုဆိုပါရစေ။ဒီဗီဒီယိုလေးမှာတော့ Microsoft Azure အခြေခံဘာသာရပ်တွေကိုဒါစတင်လေ့လာရတော့မှာဖြစ်ပါတယ်။ Okay ပထမအဦးဆုံးဗီဒီယိုလေးမှာတော့ဒါ Microsoft Azure ကိုဒါ Basic အနေနဲ့ဝေမျှပေးသွားမှာဖြစ်ပါတယ်။ Okay ကျွန်တော်တို့ဘာသာရပ်တစ်ခုကိုလေ့လာတဲ့အခါမှာဒီဘာသာရပ်ထဲမှာပါဝင်တဲ့ဒီ tool တွေရဲ့အသုံးပြုပုံတွေကိုကျွန်တော်တို့ကအရင်လေ့လာမှာဖြစ်ပါတယ်။ဒီ2တွေကဒီဘလို့အသုံးဝင်နေဆိုတာကိုကျွန်တော်တို့ဒါဒေလာပီမာတာကျန်တဲ့ဒီလေ့ကျင့်ခန်းတွေကိုဒါပြုလုပ်တာကပို့ပြီးတော့လွယ်ကူသွားမှာဖြစ်ပါတယ်။ Okay ဒီ video လေးမှာတော့ကျွန်တော်တို့မိတ်ဆက်အနေနဲ့ဒါဝင်မြန်ပေးမှာဖြစ်တဲ့အတွက်ကျွန်တော်တို့ပထမဆုံးဒီအပေါ်ဆုံးပေါ့နော်ဒီ Excel ကိုဖွင့်လိုက်တာနဲ့ဒါ Excel ကိုဖွင့်လိုက်ရင်မြင်တွေ့ရတဲ့ဒါမျက်နှာပြင်ဖြစ်ပါတယ်။ Okay ပထမဆုံးကျွန်တော်တို့ဒီအပေါ်ကဘာခေါ်လဲဆိုရင်ကျွန်တော်တို့ title bar လို့ခေါ်ပါတယ်။ဒီ title bar မှာဘာတွေပါဝင်လဲဆိုရင်ကျွန်တော်ဒီ Excel logo လေးဒီဘက်အပေါ်ဘက်ဘယ်ဘက်တော့မှာ Excel logo ပါဝင်တယ်ဒါကတော့ကျွန်တော်တို့ဒီ Excel ရဲ့ name ပေါ့နော် boss 1ဒီနောက်ကစာတွေကတော့ကျွန်တော်ဒီ software ကို activate လုပ်မထားသေးတဲ့အတွက်ဒါ activation fee ဖြစ်နေတာ okay တကယ်ဟောဆိုရင်ကျွန်တော်တို့ဒီ Microsoft Excel ဆိုပြီးတော့ဒါ name လေးနဲ့ပဲပေါ်နေမှာဖြစ်ပါတယ်ဒီနောက်မှာတော့ကျွန်တော်တို့ဒါ minimize maximize နောက်တစ်ခု close ဆိုပြီးတော့ဒါဒီက3ခုပါဝင်ပါတယ်minimize ဆိုတာကတော့ကျွန်တော်တို့ဒီ minimize လုပ်လိုက်လို့ဆိုရင်ကျွန်တော်တို့ရဲ့ဒီ Excel software ဒီအောက်ကကျွန်တော်တို့ computer ရဲ့ server မှာသွားပြီးတော့ဒါတင်ထားမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ maximize ဆိုတာကတော့ကျွန်တော်တို့ဒီ full screen ဖြစ်ချင်တဲ့အခါတော့မဟုတ်ဒီ full screen မဟုတ်ဘဲနဲ့ဒီကိုလိုချင်တဲ့ပမာဏလေးပဲမြင်ချင်တဲ့အခါမျိုးမှာ maximize လုပ်ပေးရတာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီ ASCII ကိုပေးလိုက်တဲ့ဒါ cloud ပဲဖြစ်ပါတယ်โอเคနောက်ထပ်ကျွန်တော်တို့ဒီဒုတိယဘာကတော့ဘာလဲဆိုရင်ကျွန်တော်တို့ဒါ menu bar လို့ခေါ်ပါတယ်โอเค menu bar ဆိုတာကတော့ကျွန်တော်တို့ဒီ excel ကိုတုံးတော့မယ်ဆိုရင် excel file ထဲမှာကျွန်တော်တို့ load တွေလုပ်တော့မယ်ဆိုရင်ဒီ menu bar တစ်ခုစီမှာရှိတဲ့ကျွန်တော်တို့ tag လေးပေါ့ menu bar ကဒီ home tag insert tag page layout tag size တဲ့ပြင်ဒီထဲမှာကျွန်တော်တို့ဘာတွေပါလဲဆိုရင်အသုံးပြုလို့ရတဲ့ tool တွေ function တွေကိုဒါထည့်သွင်းပေးထားဖြစ်ပါတယ်okay ဒီ home node ကိုကျွန်တော်တို့နှိပ်လိုက်တာ ਨੇ ဒါကျွန်တော်တို့ဒီ home အုပ်စုတွေမှာပါဝင်တဲ့လောက်ဆောင်လို့ရတဲ့ဒါ function တွေ tool တွေကိုဒါပြပေးมาဖြစ်ပါတယ်အဲ့လိုပဲကျွန်တော် insert ကိုနှိပ်လိုက်မယ်ဆိုရင်လည်း insert ထဲမှာပါဝင်တဲ့အစုဝေးတွေကိုဒါကျွန်တော်တို့ဒီဖော်ပြပေးมาဖြစ်ပါတယ် okay okay ကျွန်တော်တို့ဒီဟာတွေကိုဘာလို့ခေါ်လဲဆိုရင်ကျွန်တော်တို့ဒါ home node မှာပါဝင်တဲ့ ribbon တွေလို့ခေါ်တယ် okay ဒီကောင်ကျွန်တော်တို့ဒါတခြားကျွန်တော်တို့ဒီ click လိုက်ပြီဆိုရင်ဒီကောင်ကကျွန်တော်တို့ပျောက်သွားတယ်။ဘာကြောင့်ပျောက်သွားလဲဆိုရင်ကျွန်တော် home ပေါ်ကျွန်တော်ဒီ right click ထောက်လိုက်တဲ့အခါမှာဒီမှာ minimize the ribbon ribbon minimize လုပ်ထားတဲ့အတွက်ကျွန်တော်တို့ဖြောက်ပေးထားဖြစ်ပါတယ်။တကယ်လို့အမှန်ကြီးကျွန်တော်တို့ဖြုတ်ထားတယ်ဆိုရင်တော့ဒါကျွန်တော်တို့ software ဖွင့်လိုက်တဲ့အခါမှာဒါကြီးကကျွန်တော်တို့ပေါ်နေမှာဖြစ်ပါတယ်။အဲ့ဒါဒီကျွန်တော်တို့ဒီတချို့တွေဆိုရင်ဒီ ribbon ကပျောက်ပျောက်သွားတာဒီကျွန်တော်တို့ဘာကြောင့်လဲဆိုတာဒါဒီ minimize the ribbon ကိုကျွန်တော်တို့အမှန်ကြီးချစ်ပေးထားရင်ကျွန်တော်တို့ဒါribbon ဒီပျောက်နေမှာဖြစ်ပါတယ် minimize the ribbon ကျွန်တော်အမှန်ကြီးဖြုတ်ပြီးပထမသားကျွန်တော်တို့လိုလို auto ပေါ်နေမှာဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့ဒီဘာကဘာခေါ်လဲဆိုရင်ကျွန်တော်တို့ဒါ quick set toolbar လို့ခေါ်တယ် quick set toolbar ဆိုတာဘာလဲဆိုတော့ကျွန်တော်တို့ဒီအလုံးလုံးတဲ့အခါမှာယူသုံးခြင်းနဲ့ဒီ tool တွေကိုလင်းလင်းမြန်မြန်နဲ့ဒီဘာပေါ်မှာကျွန်တော်တို့ဖော်ပြပေးထားဖြစ်ပါတယ်ကျွန်တော်ဒီ home နဲ့ insert တွေ page layout တွေမသွားခြင်းဘူးဆိုရင်ကျွန်တော်တို့ဒီဘာပေါ်မှာကိုအသုံးများမဲ့ tool တွေကိုဒါကျွန်တော်တို့ဒါထည့်သွင်းထားလို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီကောင်ကိုနှိပ်လိုက်ပါနှိပ်ပြီးတော့ကျွန်တော်တို့ဒီ move command ကိုနှိပ်လိုက်ပါနှိပ်လိုက်တာနဲ့ကျွန်တော်တို့ function တွေအများကြီးကိုတွေ့ရမှာဖြစ်ပါတယ်ဥပမာကျွန်တော်ဒီတဲ့အတခုကိုဒီဘောလေးကကျွန်တော် copy clone လေးကိုဒီပုံမှာတင်ထားခြင်းနဲ့ quick set to out မှာတင်ထားခြင်းနဲ့ဆို app ကိုနှိပ်လိုက်ပါနှိပ်ပြီးကျွန်တော် okay ပေးလိုက်တာနဲ့ဒီ copy clone လေးကကျွန်တော်တို့ဒီ quick set to out ပုံမှာရောက်လာတာဖြစ်ပါတယ်အဲ့လိုပဲတခြားကိုအသုံးများမဲ့ဒီ tool တွေကိုဒါဒီဘာပုံမှာဒါထည့်သွင်းပေါ်ပြပေးထားလို့ရပါတယ်။ Okay နောက်တစ်ခုကျွန်တော်တို့ဒီ B5 ဆိုတဲ့အရာလေးကဘာလဲဆိုရင်ကျွန်တော်တို့ဒီ name box လို့ခေါ်တယ်။ကျွန်တော်ဒီပုံမှာကျွန်တော် cursor ချကြည့်လိုက်တာနဲ့ကျွန်တော်တို့ cursor မဟုတ်ကျွန်တော် mouse ကလေးတင်လိုက်တာနဲ့ဒီမှာ name box ဆိုတာပြတယ်။ Okay ကျွန်တော်တို့ဒီ primary ဆိုဒီ A out 1 page မှာကျွန်တော်တို့ဒါ cursor mouse ကိုရွှေ့လိုက်မယ်ဆိုရင်ဒီမှာ A1 လို့ပေါ်ပြပေးတယ်။ကျွန်တော်တို့ B ရဲ့အောက်ကို1တန်းတန်းဆိုရင် B1 size တဲ့ဖြင့်ကျွန်တော်တို့ mouse ချတဲ့ number ဒီကျွန်တော်တို့အကွက် number ဘလောက်မှာရောက်နေတယ်လဲဆိုတော့ကျွန်တော်တို့ဒီ name box မှာသွားကြည့်လို့ရပါတယ်။နောက်တစ်ခုကျွန်တော်တို့ဒီဘက်ပ
ဘာကတော့ကျွန်တော်တို့ formula ဘာဖြစ်ပါတယ် formula ဘာဆိုတာကတော့ကျွန်တော်တို့ဒီကိုဒီ quad တွေမှာစာရိုက်တဲ့အခါမှာဒီ formula ဘာမှာတွားပြီးတော့ဒါဖော်ပြပေးမှာဖြစ်ပါတယ် okay နောက်တစ်ခုကျွန်တော်တို့ဒီမြင်တွေ့နေရတဲ့ကျွန်တော်တို့ a အပေါ်တန်းတွေကျွန်တော်တို့အင်္ဂလိပ်အက္ခရာတွေနဲ့ကျွန်တော်တို့ဖော်ပြထားပါတယ်အဲနောက်တစ်ခုကျွန်တော်တို့ဒီဘက် b က down line တန်းတွေကျွန်တော်တို့ဒီသင်္ချာကဏ္ဍအနေနဲ့ number စင်အနေနဲ့ဖော်ပြပေးထားပါတယ် okay ကျွန်တော်တို့ a0 ကိုဘာကြောင့်အသုံးပြုရလဲဆိုတော့အဓိက a0 ကိုသုံးတာကတော့ကျွန်တော်တို့ဒီ table တွေကိုနင်းနင်းမြန်မြန်နဲ့တည်ဆောက်လို့ရအောင်နောက်ကကျွန်တော်တို့ဒီတွက်စင်းစရားတွေတွက်တဲ့ချက်တဲ့အခါမှာကျွန်တော်တို့ formula တွေအသုံးပြုလို့ရအောင်နင်းနင်းမြန်မြန်လိုလည်းကိုယ်ကနေအပေါင်းတော့မြောက်စားဆိုက်တဲ့ဖြင့်ဒါမျိုးဒီ formula တွေကိုနင်းနင်းမြန်မြန်နဲ့တွက်ချက်နိုင်အောင်ဒါ a0 ကိုအသုံးပြုကြတာဖြစ်ပါတယ်ဒါအရင်ကတော့ကျွန်တော်တို့ a0 ရှိပါ a0 ရှိမှမှကျွန်တော်တို့ဒီအောက်မှာ c1 c2 c3 ဒါ a0 file တကူစာဖွင့်ပြီဆိုရင်ဒီ c3 ကိုထည့်ပေးထားဖြစ်ပါတယ်ကျွန်တော်ဒီရှီထဲမှာမိမိအမျိုးတူတဲ့ဒါလုပ်ငန်းတွေကိုဒီထဲမှာပဲလုပ်မယ်။နောက်ထပ်လုပ်ငန်းတစ်ခုလုပ်ချင်းကျွန်တော်ရှီ2ကိုနှိပ်ပြီးမှလုပ်မယ်။အဲ့လိုပဲနောက်ထပ်လုပ်ငန်းတစ်မျိုးခေါင်းစဉ်မတူတဲ့လုပ်ငန်းတစ်မျိုးဆိုရင်ကျွန်တော်တို့ရှီ3ကိုနှိပ်ပြီးလုပ်မယ်။အဲ့လိုပဲကျွန်တော်ဒီဟာလေးကတော့ကျွန်တော် insert worksheet ပေါ့နော်။ဒီ worksheet အစ်စ်ထည့်တဲ့အခါမှာကျွန်တော်တို့သုံးတာဖြစ်ပါတယ်။ဒီကောင်နှိပ်လိုက်တာနဲ့ကျွန်တော်ရှီ4 site တမြင်ဒါရှီတွေကိုထပ်ထပ်ပြီးတော့တိုးသွားလို့ရပါတယ်။ဒီ AZ ဖိုင်ထဲမှာဒီများပြတဲ့ရှိတွေကိုဒါထည့်သွင်းပြီးတော့လုံးလုံးလို့ရတယ်လုပ်ငန်းတွေကိုဒီကိုလောက်ထားတဲ့စင်းစရားတွေကိုဒီ AZ ဖိုင်ဖိုင်ထဲမှာပဲဒါရှိတွေထပ်ထပ်တိုးပြီးတော့ဒါလုံးဆောင်သွားလို့ရပါတယ်ဒါတွေကတော့ကျွန်တော်တို့ဒီသိကြပါတယ်ဒါတွေကတော့ကျွန်တော်တို့ဘေးကနေကျွန်တော်တို့ဒါ scope တွေခေါ်ပါတယ်ဒါကတော့ကျွန်တော်တို့အောက်ကနေကျွန်တော်တို့ lab 2ဒါရှိပြီးတဲ့ scope ပါကျွန်တော်တို့ဒါကတော့ app 2ပေါ်တော့အထက်အောက်ရှိပြီးတဲ့ scope ပါဖြစ်ပါတယ်ဒါကတော့ဒီ Microsoft Word တွေထဲမှာလည်းပါတယ်ကျွန်တော်တို့ဒါဒီ scope တွေခေါ်ပါတယ် okay နောက်တစ်ခုကတော့ကျွန်တော်တို့ဒီဟာဒီကျွန်တော်တို့ view ကြည့်တဲ့ဟာပါဒီဘက်အောက်မှာကျွန်တော်တို့ဒါဒီဒီကောင်ဒီကျွန်တော်တို့ပေးလေးအောက် view ဖြစ်တယ်နောက်တစ်ခုကကျွန်တော်တို့ဒီဟာဒီ pay break view ဖြစ်တယ်ဒါ view ပေါ့ဒါကတော့ကျွန်တော်တို့ဒီ slide view ကိုကျွန်တော်တို့ဒါအချုံချက်လုပ်လို့ရတာဖြစ်ပါတယ်။ Okay ဒါတော့ကျွန်တော်တို့ဒီအခုဒီ video လေးမှာတော့ဒါကျွန်တော်တို့ AZ file ကိုဖွင့်လိုက်တဲ့အခါမှာမြင်တွေ့ရတဲ့ဒါအရာတွေကိုဒါလေ့လာခင်ကြရတာဖြစ်ပါတယ်။အဲ့တော့ဒီ video လေးမှာတော့ဒီလောက်ပါပဲ။နောက်တဲ့ video လေးမှာတော့ကျွန်တော်တို့ဒီ home အုပ်စုတွေကကျွန်တော်တို့ဒီအကြောင်းအရာတွေကို function တွေကိုလောက်ဆောင်ချက်တွေကိုဒါဆက်လက်ပြီးတော့ဝင်များပြေးတော့မှဖြစ်ပါတယ်။ Okay အားလုံးကိုကျေးဇူးတင်ပါတယ်။